မြန်မာကျတော်အားကစားမယ်တထသူဇာကိုဇေယျအဆူစိတ်တဲ့ကုမ္ပဏီမှာမွေးစေဝပညာပေးဇလန်းတို့များတွင်ပါဝင်ရိုက်ကူးရန်နဲ့အိုလံပစ်ပြိုင်ပွဲကိုတာယောက်ရှင်များရန်အတွက်အမေရိကန်ဒေါ်လာ ရရရရဆိုတော့မှာနေရှားပွဲကတော့လူစင်းတော့ထွက်လာတယ်အဲ့ဒါကတော့ပတိထားတဲ့ရိုက်ပွားတော့အဲ့ဒါတခြားနေဖေဗရူလီလို့ဒီမတ်ရှ်ပြအဲ့တုံးကမှာတော့တခြားပွဲလည်းရှိပါတယ်အဲ့ဒါစင်းတော့ပြတယ်မက်စကေဂျူးရောရှိတယ်တရားသူဇာဝင်ရောက်ရှင်မြိုင်မယ်စီးကိန်းပြောင်းဝဲမှာရှေ့တော်အာရှကစားသမားများစုစုပေါင်း16ယောက်ပါဝင်မှာဖြစ်ပြီးတနိုင်ငံကိုနှစ်ယောက်စီတွားရောက်ရှင်မြိုင်ရမှာဖြစ်ပြီးတရား
Nima Gonzo, Chedon Agazame, the Tadu Zago, Garright, Juibi Ban, Zeya Associates, Coniroma, Spona Pia Tarabe, Chipare.